ွင်တဲ့ပန်းလေးရဲ့ကောင်းမဲနေပါမှမရှိရဲ့ညတရပန်းမှရှိရဲ့ဘသူကဖြစ်တယ်မူထားပါမလဲအော်ကောင်းလင်းငုံလို့အမငင်းနေပွေမျက်နှာလုံးလို့တမူထားတယ်ရိုးသားစွာပြောပန်တတဆုံးပေါင်မယ်ယူမြင်ကြသူရည်ရွယ်ဆုံးဖြတ်ချက်မမာစီခြင်းနဲ့တပလောင်တော့စင်လာမယ်ရှင်စင်လာပါဗျာမင်းလေးရင်စဉ်းစားမှာဖို့ရှင်ကျွန်တော်ပဲဖြစ်ပါနော်ကိုလီနေနောက်ပါကြည့်လိုက်တာဝင်နေပန်းလေးရဲ့ကောင်းမဲနေပါမှမရှိရဲ့ညတရပန်းမှရှိရဲ့ဘသူကဖြစ်တယ်မူထားပါမလဲအော်ကောင်းလင်းငုံလို့အမေနဲ့ကွယ်နဲ့နုံလုံးလို့တမိုးထားတယ်ပန်တတဆုံးပေါင်းမယ်ယူမြင်ကြသူရည်ရွယ်ဆုံးဖြတ်ချက်မမာစီခြင်းနဲ့တပလောင်တော့စင်လာမယ်ရှင်စင်လာပါဗျာအော်ကောင်းလင်းငုံအမေနဲ့ကွယ်မျက်နှာလုံးလို့တမိုးထားတယ်ယူသားစွာပြောမမေမင်းကလေးမို့အိမ်ရေးစေးအပြောကောင်းတော့ညင်ညင်နေအော်နှလုံးသားနဲ့တတခင်ရဲ့ဒီတပန်တတဆုံးမမာစီခြင်းနဲ့တပလောင်တော့စင်လာမယ်ရှင်အမြန်လေးစင်လာပါနော်ကျွန်တော်ပါနေရှင်ကျွန်တော်လည်းချစ်မှာမို့လားဒါတော့အဖြစ်ဆောက်ပါရှင်